အေးမာသည်ဒီဇင်ဘာမြင်းလဲပေါ်လှမ်းတက်တဲ့ချင်းမှာပဲအရက်နံ့ကစူးကနေတိုးဝင်လာတယ်။မြင်းလဲပေါ်မှာလူသုံးယောက်ကအရက်ခိုးရီတဝေဝေနဲ့ဒီဘက်ခုံကလူတယောက်ရဲ့ဘေးမှာမာသီဝင်ထိုင်လိုက်တော့သူကမာသီလက်ကိုဖြတ်ခနဲဆွဲယူရင်ချစ်စရာကောင်းသူလေးရဲ့မောင်စိတ်ချဲမှာဆွဲလန့်နေဟေ့ကောင်ဘလို့ဖြစ်နေရလဲမြင်းလဲပေါ်မှာငင်းငိမ့်နေစမ်းกว่าမီးရောင်တွေနဲ့မြင်ရတယ်ကွာမာသီကိုခေါ်လာသူကမာသီဘေးမှာပူးကက်ထိုင်ပြီးမြင်းလဲတကားပိတ်နေရကလှမ်းငောက်တော့မှာအဲ့ဒီကိုတော့လက်တွေငိမ့်သွားတယ်ဒါတောင်တိုးတိုးလေးချစ်လိုပါကွာချစ်လိုပါကွာနဲ့အရင်ဆိုရင်တော့မာသီရေးမိမှာသူတို့လက်ထဲမှာပါလာတဲ့အိတ်တွေဘာရီစီကစားစရာတောက်စရာရှာမိမှာသူတို့နဲ့ပောက်ကရစကားတွေပြောမိမှာဒါပေမဲ့ခုလောလောဆယ်မာသီငိမ့်ပြီးစဉ်းစားနေခြင်းနဲ့မာသီစိတ်ညစ်နေရဲ့လေဟာငိမ့်မဲ့ငိမ့်တော့လေငိမ့်သွားလိုက်ကြတာစကားလေးပါလေတော့ပြောမှာပေါ့ကွာဟဲဘသူအေးဟုတ်လားမာတီကိုခေါ်လာသူဟာစဖောက်တော့အားလုံးရှိကြပြန်တယ်ငင်းတဲ့သမားကတော့မရှိမပြုံးနဲ့သူ့အလုပ်သူပဲလုပ်နေတယ်ကြာပွတ်တန်တရွှန်ရွှန်ငင်းငေါက်တဲ့ဟဲ့ဟဲ့နဲ့မာတီမရှိခြင်းဦးရှင်တို့ရဲ့တွေးပဲနေခြင်းနဲ့နေ့လေတနေ့လေလုံးနဲ့ဒီအကြောင်းမှစဉ်းစားနေပြီရဲ့ကိုတက်ပြောရအောင်ငောက်ခံရတယ်ဘသူ့ကိုမတော့ပြောမပြမိသေးဘူးဟုတ်ချင်မှလည်းဟုတ်မှာပါဟိုကက်ထဲကဆေးလေးတွေကိုလည်းမာတီတောက်နေတာဥစ္စာဒါပေမဲ့တလားလောက်လွန်လာတာကအစားတောက်တောင်းခြင်းလို့လက်ဖက်စားများလို့စည်းဖြူဒီပေါင်းတွေစားလို့ဆိုပြီးဖြေလို့ရသေးတယ်ခုဟာနှစ်လရှိတာပြီနှစ်လပါအရေးအကြောင်းမှမလာဘူးမာတီစဉ်းစားရပြီပေါ့အော်စဉ်းစားနေတာပြောရတာတကယ်တော့မာတီမှာအဲ့ဒီဘဟုသူကြဘာမှလည်းမရှိပါဘူးမဟုတ်ရင်တော်ပါရဲ့ဟုတ်ရင်ဟုတ်ခဲ့ရင်မရွှေအေးမာတီညီပါလို့မလဲဒီလိုပြဿနာမျိုးနဲ့ဒီလုပ်ငန်းနဲ့ကနည်းနည်းမှမအပ်ဆက်တဲ့အရာအိုးလောလောဆယ်မှာတော့မဟုတ်ပါစေနဲ့မဟုတ်ပါစေနဲ့ဆိုတာကိုပဲအခြေရှိတွေရွတ်ပြီးနေရတော့မှာပဲဟဲ့အောင် तू ကစကားရောပြောကြရဲ့လားနည်းနည်းချင်းဆိုင်ရလူကြောင့်မာတီလန့်သွားတယ်အမေပြောတတ်တာပေါ့တာလိကတော့ရှုံးသေးလို့အဲ့ဒီလူပောင်းကိုစိတ်ပြီးပြောလိုက်ရတယ်ကိုကိစ္စကိုဘေးချိတ်အောင်ပါလေဒါအလုပ်ကိုထမင်းကျွေးနေတဲ့အလုပ်မာတီတမင်ညနာရှင်ပြတာကိုတယောက်ကလည်းရိမ့်မိတယ်ထင်ပါရဲ့နေမကောင်းနိုင်ကြီးလည်းခေါ်မိရဲ့ဖြစ်နေအောင်ပဲတဲ့ကြည့်ပါလားလာပြန်ပြီနော်လို့သာနှဲ့လိုက်ရတယ်ရှင်ထဲမှာဝမ်းနေသွားမိတယ်မာတီတို့မှာလူနေမကောင်းခွင့်စိတ်နေမကောင်းခွင့်ဆိုတာမရှိရတော့ဘူးလားသူတို့တွေရဲ့ရင်သွေးလေးတယောက်အကြောင်းကိုထိတ်လန့်ရှင်မောနေရတဲ့မာတီကိုနည်းနည်းလေးမှမစာနာကြတော့ဘူးလားတကယ်တမ်းကျတော့လေသူတို့နဲ့ဘာဆိုင်လို့လဲအေးမာတီရဲ့သူတို့တာဝန်ကခုလိုတညတာအတွက်ငွေတရာနေရာပေးလိုက်ပြီးစတဲ့ဥစ္စာမမအိမ်ဒီစင်ပါရေထန်းတဖို့ကိုအာယူပြီးထန်းလိုက်ပေမဲ့လူကရိမ့်ခါနေတယ်ရေပုံးတဲ့ရေတွေလည်းဖိတ်တဝက်ဆင်တဝက်ပုံပြီးတော့များကျမလဲကြသွားလိမ့်မလား။အိုဒါနောက်ဆုံးအခောက်ပါလေ။ဒါပြီးရင်တော့နှက်ဖြန့်အတွေ့ပြေလေပြီ။နှက်ဖြန့်မှာကျမဖျားမယ်လေ။လွတ်လွတ်လပ်လပ်ကျမဖျားလိုက်မယ်။ဒီနေ့ကတော့ဖြစ်မှာပဲ။အဖျားမနေ့ကမှပျောက်တာ ው ။ဒီနေ့လှုပ်ရတာတွေကအဝတ်နှစ်အိမ်လျှော်တယ်။လျှော်ပြီးပန်းပင်ဆိုင်ဖို့အုတ်ခုံလုပ်တာဝိုင်းပြီးအုတ်တဲရတယ်။အုတ်စီပေးရတယ်။ပြီးတော့ရေ၆ထန်းထန်းနဲ့တခြားတအိမ်ကရေထန်းပြီးဈေးသွားခိုင်းတာတော့မလုပ်ပြရစေနဲ့လို့တောင်းပန်ခဲ့ရတယ်။ဈေးသွားပြီးလို့ရမယ်ငွေ၂ချက်ကိုတောင်ကျမမမက်နိုင်တော့ဘူး။ကျမသိဆိုးနေပြီလေ။အိယာထဲမှာသာမြင်မြန်ခွေလိုက်ချင်တော့တယ်။ကျမပြန်ဖြောင်းအောင်တော့မယ်။အော်သွေးနဲ့ကိုသားနဲ့ကိုဆိုတော့လည်းခက်ပါတယ်လေ။
你不没有没上，他老路多嘞，差钱的卡差微薄。啊，差钱多啊！哎呀嘞，哪里路啊嘞，啥嘛没呀啦？第二条，第二条路，那边差钱那边，等下来你幺儿啊呗。因是妈妈以前那路，昨天一路忙的嘛少，怎么没多少路嘞？他们嘿，过年吃着不用嘞，不生来呀，回来娃儿路过了，怎么没白耶？咋没没？俺突然怎么上牙了没？俺是妈妈一样来这忙嘛呗？恁哪么子有？对了，这俺那个怎么没别奶路了？俺土给啥讲呢？没地方住。俺土给啥屋嘞？怎么没有没有新家比比呗？俺那个了，怎么偏来这呢？老对么老奶了，没别奶没撇多啦。以前呢，俺也不嫌我面面臭逼。因为阿珍比变改了，大丽啊，因把我妈缠上了。啥人妹妹，他们啥没？大我让怎么没奶奶？啥手臂？没那他们那行哦，太卑鄙！哎呀，我怎么别来米耶？妹妹你们讲大耶？好了，妹妹，手臂他们不敢来干的，怎么那查拉来大我让？怎么家一没进来？那老牛没查嘞，怎么把我拉三那大里头，转个那撇多啥嘞？怎么顾不得那位？怎么偏那边没？今年呀，那偏偏，他不卡提上偏进偏里面。老的爷家偏那那边，啥家没事了，怎么这苦苦留下没？老家边没呢，这卡太偏。哦，阿哥耶！第六阿康有嘛咯？妈妈一表嘞，阿哥也说啦哦，没有的是个表表是咯，怎么谁够米耶？怎么不老白白买白买？怎么若大米赚，没别送阿哥耶？老弟，阿弟阿哥也啥不说啦哦嘞？追追比，我真难过。妈妈一表啦，乱了阿哥耶！伢伊那我个真难度呀，伢伊哦。提个把，提个把，老杨，那个伢人修不吧？阿弟的家，真正都也没好把握，阿哥耶，怎么提了不？怎么做啥地少女嘞？怎么若打米个把的呀？咯，山前那边阿哥耶，提了个伊嘛？怎么若打米那要的？他没那么不开垃圾啦？路里我别么说起嘛，阿哥耶，阿龙哈，顾不完那个，兄弟家的都也没好啦。爸爸皮皮，怎么站台的鱼肉？大奶怎么萝卜娃里开面啊？怎么做啥嘛吧？阿贵，阿大真别阿别买，这萝卜呢？怎么不老在家真看啥来么嘞？怎么老罗阿买？楼下的你，我在吵架困难在，怎么拉来工钱呢？我别阿的也应那个，得也上船，我为难的也上，大也是也装些。哦，怎么现在来的妈妈爸的工作是一堆？没事，提醒吧。阿皮耶，咱奶奶家的嘛，咋一直问问呢？哦，怎么子耶喽？我妈我讲，阿皮你瑞小奶奶说的讲了，就带我们下楼买狗米。好，阿妹，阿妹别米。阿皮啊，咋一年口罩没？阿妹的妈呗，就地耶，地地耶。你几把嘛崩也打累了？哈，阿妹二蛋嘞，早年你俩咋的呀呗？是谁搞来着？好的，哎，早二蛋罗还没有嘞，为什么那二你来着？哪有你来？马叔，马叔，嘿，马叔，嗯，爸嘞，不读嘞，阿皮啦，阿妹啦，阿毛啦。哦，就卡吧呗，哎，这还来乱哟，搁了地搁了么？还没输，他搞混在嘛还？你给我们杀肉了？哦，他看阿爷种的我蚂蚁，他没拉不着哦。走，路来查来着，不是他呀，工班的出加工呢。伢娃呢，一表多啦。Hello， 皮啊，哎，没车呀，张二蛋嘞呀，走都迷离吧啦，都迷你你啦，怕皮嘞？哦哦，木牙的茶，路的茶，地里啊，连木牙嘛衰了。
ဘလောက်များအေးလိမ့်မလဲပုတ်တော်ကြီးသမီးတကူလုံးအေးဆက်မဟုတ်ဘူးတော့ပူချက်ပူချက်လို့အတင်းကနေဆဲစားပြုတ်နေတဲ့မပြားကြီးကိုကြပြကြရတကားဖွင့်ဝေးလိုက်တော့မပြားကြီးကကျုပ်ကိုကြည့်ပြီးအထိတ်တလန့်နဲ့ဟဲ့ဘလို့ဖြစ်နေရလဲကြီးရင်ဘက်တစ်ခုလုံးကွန်းသွေးတွေကြည့်ပဲကျုပ်ဘာသာဘာပဲဖြစ်ဖြစ်ရှင်နဲ့မဆိုင်ဘူးခုရှင်လုံးရမှာဆရာဝန်သွားပင့်ကြည့်သွားလက်စွာဖေဟာဘာဖြစ်လို့ကျုပ်သမီးကိုပူနေပြီဒီမှာတအင်းအင်းနဲ့ရှင်မကြောက်လားမပြားကြီးကဒုက္ခပဲလို့ညီခလေးနာကက်လာတယ်ကဲသွားစမ်းပါရှင်ကဘာနားလဲလို့လဲဆရာဝန်လားမပြားကြီးကသူဆရာမလုပ်ရတော့ငကြေမနဲ့နဲ့ပွားစီပွားစီရွတ်ပြီးအပြင်ထွက်တယ်ခုဘာသာကွန်မဲမူးနေပြီခလေးကိုပြစ်ထားဖြစ်တော့သူများတွေခေါင်းအလကားနွားမတန်သားမခင်တယ်လေအနာရေခွက်နဲ့ကောက်ပေါင်ရောမလို့ဒီကျွန်တန်ဝမကြီးဟာစကားကိုများတယ်အဲဒါပေမဲ့သူပြောတာတွေတချို့တော့ပဲလဲမှန်တယ်တယ်မဲကျုပ်လေကျုပ်ကျုပ်ငမောင်ပြန်သွားကလေးကတစ်ချိန်လုံးဆေးမြများနဲ့ကွန်းနဲ့တရားပြီးတရားစားနေရညကလည်းစားရင်အိပ်ပြောတယ်တရေနှိုးရင်ထစားအနဲ့လင်းလင်းချင်းစားတယ်ဟာညညကွန်းမူပြီးအိပ်ပြောနေမှပြောမှာသမီးကိုမဆမ်းမိဘူးဒီကောင်မကလည်းခက်ပါတယ်ညာဦးထုံထားတဲ့ဆောင်းကံနဲ့အကျင်ကဘာအကျင့်မှမသိဘူးသေးရလဲအေးတော့ပေါက်နဲ့ဆောင်းအေးရောသေးအေးရောပက်ပြီးခုတော့ဖျားပြီမဟုတ်လားသမီးကထမင်းမစားနိုင်တော့ဘူးစေးထိုးရမယ်နော်သိလားအဲညီအဖေကတော့လာနိုင်မှာမဟုတ်ဘူး तू ကအလုပ်ရှုပ်တယ်ဘာအလုပ်မှန်လဲမရမျက်နှာလိုအားရလှုပ်တဲ့အလုပ်သမီးလေးနဲ့စကားပြောရတာကောင်းတာနေုံသမီးလေးရေအေးတဲ့အမေကွန်းစာနေပြန်ပြီထမင်းမန့်ထဲမှာဘယ်မလဲကွန်းတို့ဟမ်ဆေးမြရဲ့လားတိတ်လည်းမများဘူးမပြားကြီးပြန်လာမှဆေးကြီးထက်ဝယ်ခိုင်းအောင်မယ်နေရကိစ္စမရှိပါဘူးညအတွက်ဆေးမြတဲ့ကွန်းရံထဲမှာတို့မဟုတ်ကျုပ်အိတ်မပြောဘူးအဖေရဲ့ငမောင်ရဲ့အမေရဲ့ဝဲလေလဲပြီးကြာတော့အော်စင်ဟစ်ချင်လာတယ်စဉ်းစားရင်ခေါင်းတွေမူးလာတယ်ဆေးမူပြီးအိတ်ရတော့အေးရောဘာမှမသိတော့ဘူးထားတော့ကြည့်လေအိမ်မက်ထဲမှာလာကြသေးရဲ့ကျုပ်အဖေကိုကြောက်တယ်သမီးရေညီအဖိုးများလာရင်တော့အမေတော့ဒုက္ခတက်နိုင်မှုေညီရှိရအလင်ထိုးပြရမယ်ဒါမှငါဒါနဲ့မခုံမအေးညီရမီးပဲခုံမှာမဟုတ်ပါဘူးအမလီညီဖေကိုတော့ရမှာမဟုတ်ဘူးဟေးပွဲချင်းပြီးအသေးပိုင်းမှာအေးမညီပါနဲ့သမီးရဲ့ဆရာဝန်လာတော့မှာပါဩဒီမပြားကြီးဆိုတဲ့ဟာမကြီးကလည်းကြာလိုက်တဲ့အမျိုးကျုပ်သမီးလေးဆေးနှလုံးသုံးလုံးလောက်တော့ချားလိုက်မယ်ထင်တယ်ကျုပ်ပွေထားရတာကမိကြီးတုံးလေးကြာနေတာပဲမဆူရေဟောဒီမှာဆေးဟုတ်ကြည့်ဆရာဝန်လည်းမပါဘူးဆေးတော့တထုံနဲ့ဘာဆေးလဲကျုပ်ဆေးတောက်ခိုင်းတာမဟုတ်ဘူးဆရာဝန်ပြင့်ခိုင်းတာရှင်းနာကန်းနေလားညီရငါ့ကိုဒီလောက်ငောက်ဖို့မလိုဘူးညီရောက်ခမအမိန်အတိုင်းငါလုပ်ရတာရော့ဆေးညီပါတာတိုက်ချင်တိုက်မတိုက်ချင်နေမပြားကြီးဘုတ်ခနဲ့ပြစ်ချထားခဲ့တဲ့ဆေးတော့ကိုကြည့်ရင်ကျုပ်ဒေါသတအားထွက်လာတယ်ကြည့်ပါဦးဆေးတော့ကဆရာမောင်ဆေးညီမှုန့်နေလေအလကားဟာရီစိတ်ယုံမာရီစီးထိုးတာတော့နားမလည်နိုင်နေဟာရီ education မရှိရဲ့ဟာရီဒီစေးမုံတွေကိုကျုပ်သမီးလေးဘလို့မျိုးချရမှာလဲလာခဲ့ကျုပ်သမီးကိုချပြီးထမင်းမန်းကြီးမှပြီးအပြင်ဘက်ကိုပကံပြားပြန်လွှတ်လိုက်တယ်နောက်ရေခွက်ရေအိုးအိုးခေါင်းအောင်ဆောင်ရှိသမျှပစ္စည်းအကုန်လုံးကျုပ်တော်စိမ့်ဘူးဆရာဝန်ခေါ်ပေးမလားမပေးဘူးလားကျုပ်ပစံတွေလေကျုပ်မြေတွေရောင်းရတဲ့ပစံတွေပေးမပေးဘူးလားဆရာဝန်ခေါ်ပေးမလားမခေါ်ပေးဘူးလားခေါ်ပေးမလားမခေါ်ပေးဘူးလား